ခုနှစ်ရက်4လ2025တနင်္လာနေ့ညပိုင်းမှာရှင်ပြိုင်ကစားကြမဲ့လက်ကျန်ပွဲစဉ်တွေရဲ့စိတ်ကြိုက်ရွေးချယ်မှုကနေပြီးတော့ကြိုဆိုလိုက်ပါတယ်အားလုံးပဲမင်္ဂလာပါကြော်ကြီးတဲ့ Master Facebook Page နဲ့ YouTube Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာဆိုရင်တော့ဒါတနင်္လာနေ့ဖြစ်တဲ့အတွက်ကစားကြမဲ့ပွဲစဉ်ကတော့အရင်ကြီးမရှိပါဘူးကျွန်တော်တို့ Premier League မှာတပွဲ Italy Serie A မှာတပွဲနဲ့ Spain La Liga မှာတပွဲ3ပွဲလောက်ပဲကြံပါတယ်အဲ့တော့လက်ကျန်3ပွဲတွေကိုဒါကျွန်တော်ရဲ့အကြိုက်လေးတွေကိုရွေးချယ်ပြောပြပေးသွားမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ပြောပြပေးခြင်းတဲ့ပွဲစဉ်ကတော့မြန်မာစံတော်ချိန်1:30မိနစ်မှာကစားကြမယ် Leicester City နဲ့ Newcastle အသင်းတို့ရဲ့ပွဲစဉ်လေးကိုပြောပြပေးသွားမှာပါဒီပွဲစဉ်မှာဆိုရင်တော့အဝေးကွင်း Newcastle အသင်းကတော့တစ်လုံးလက်ပဲအထိကြေးကြောပေးထားခဲ့တယ်ဂိုးပေါင်းဈေးကတော့3.50စားဆိုပြီးတော့ဖွင့်ထားတာကိုတွေ့ရပါတယ်အဲ့တော့လက်ရှိဒီနှစ်သင်းလုံးရဲ့တင်းဖောင်အနေထားမှာဆိုရင်တော့အဝေးကွင်းကစားရမယ် Newcastle အသင်းကတော့လုံးဝNBA နဲ့ကိုစိတ်သက်ပိုင်းဆိုင်ရာမှာလည်းတကယ်ကိုဒါအတက်ကြွဆုံးရောက်ရှိနေတဲ့အသင်းတစ်သင်းနဲ့ရှင်ပြိုင်ကစားရမယ်အိမ်ဝင်းကစားရတဲ့ Leicester City အတွက်ကတော့မလွယ်လပါဘူးဒါလက်ရှိ Leicester City ဆိုရင်လည်းပဲပွဲစဉ်တောက်လျှောက်မှာဂိုးမသွင်းနိုင်မဲနဲ့ခံစစ်ကြောင်းကဒါတပွဲကို2ဂိုးနှုန်းအထက်ကိုပေးထားရတာဖြစ်တဲ့အတွက် Leicester City အသင်းအနေနဲ့ဒီနေ့မှလည်းဒါအခြေအနေကောင်းမှုရတော့ခင်းရင်းလိမ့်မယ်လက်ရှိမှာဆိုလို့ရှိရင်ဒီ Newcastle အသင်းကအဆင့်9အထိကိုရောက်ထားခဲ့တယ်ဗျာဒါရမှတ်ကဒါ90ဗျာရမှတ်90နဲ့ဆိုတော့သူ့အထက်ကဒါအဆင့်4က Chelsea ကဒါ32ပွဲကစားကို53မှတ်သူ့အောက်ကဒါအဆင့်5ကMan City က32ပွဲကစားကို52မှတ်ဆိုတော့ဒီပွဲကိုဒါ Newcastle ဒါအနိုင်3မှတ်ရပြီဆိုလို့ရှိရင် Champions League ဝင်ခွင့်ရနေတဲ့ Chelsea နဲ့အမှတ်ချင်းအတူတူဖြစ်သွားပြီဗျာအဲ့တော့ဒါဒီနေ့မှာလည်း Newcastle အသင်းတကယ်ကိုစူးစမ်းလာမယ်ပွဲစဉ်တစ်ပွဲလို့ယူဆပါတယ်ကျွန်တော် Newcastle ရဲ့ body ကိုပဲရွေးချယ်ပေးကြပါတယ်ပွဲတိုင်းမှာဆိုရင်လည်းပဲဒါအင်ရှင်ကစားရတဲ့ Leicester City အသင်းအနေနဲ့ခံစစ်ကြောင်းကတကယ်ကိုဒါအဆင်မပြေဘူးဗျာပေါက်ပြဲလုံးဝကြီးတယ်ဒီ Bradford City တို့အသင်းမျိုးတွေတောင်မှပဲ၄ဂိုးအထိကိုရထားခဲ့တာ United တို့အဆင်မပြေနေတဲ့အချိန်မှာ3ဂိုးအထိရတယ် Man City 2ဂိုးရတယ်ဗျာ West Ham 2ဂိုးရတယ်သူဂိုးတစ်ဂိုးမှပြန်ပြီးတော့ရထားတာမရှိထားသေးဘူးဗျာအဲ့တော့ဒီနေ့မှာလည်း New ထင်တိုင်းကျဲမဲ့ပွဲစဉ်တစ်ပွဲလိုပဲယူဆပါတယ်အဝေးကွင်း Newcastle ရဲ့ body ကိုအကြိုက်တွေ့ပါတယ်ဗျနောက်ထပ်တစ်ပွဲကတော့မြန်မာစံတော်ချိန်1:15မိနစ်မှာကစားကြမယ် Italy Serie A ပွဲစဉ်တစ်ပွဲဖြစ်တဲ့ Bologna နဲ့ Napoli အသင်းတို့ရဲ့ပွဲစဉ်လေးကိုပြောပြပေးသွားမှာပါဒီပွဲစဉ်မှာဆိုရင်တော့ဘယ်အသင်းကမှကြေးကြောပေးထားတာမရှိပါဘူးဂိုးပေါင်းဈေးကတော့နှလုံးတရေဆိုပြီးတော့ဒါဖွင့်လှစ်ထားတာကိုတွေ့ရပါတယ်ဘူကီအနေနဲ့ကနှစ်ဖက်သွင်းဂိုးတွေနဲမဲ့ပွဲစဉ်တစ်ပွဲလို့ယူဆထားပုံရပါတယ်နှလုံးလက်ပဲအနေထားတော်တော်လေးဒါပျော်ပြောင်းလွန်းတဲ့အနေထားဂိုးအောက်စရိုက်ကိုဒါဆွဲခေါ်နေတဲ့အနေထားလို့ယူဆပါတယ်ပြီးတော့ဘလော့နာအသင်းကလက်ရှိအနေထားမှာဆိုလို့ရှိရင်တကယ်ကိုတင်းဖောင်ကောင်းပြီးတော့ဒါချန်ပီယံလိကနေပြီးတော့ထွက်ခွာပြီးတဲ့နောက်ပိုင်းမှာဒါလက်ရှိကစားပြီးတဲ့ပွဲစဉ်အထိကိုတပွဲပဲရှုံးထားသေးတယ်ဗျအဲ့တော့တကယ်ကိုplayer အနေနဲ့လည်းပဲစိတ်သက်ပိုင်းဆိုင်ရာတွေမှာတကယ်ကို confidence ရှိနေကိုကစားရမယ်အိမ်ဝင်လေးကစားရမှာဖြစ်တယ်ပို့ပြီးတော့ဒါအဆင်ပြေခဲ့တယ်ပေါ့ဗျာအဝေးဝင်ကစားရမယ့်နာပိုလီအသင်းကတော့လက်ရှိမှာဆိုရင်အဆင့်2မှာဗျာသူ့အထက်က အင်တာမီလန်နဲ့ကို4မှတ်ကွာနေတာဖြစ်တဲ့အတွက်တပွဲရော့ထားတာဖြစ်တဲ့အတွက်တစ်မှတ်ပဲလိုက်ပြီးတော့ဖြတ်ပြီးတော့လိုက်ဖိအားပေးနိုင်အောင်လို့နာပိုလီကလည်းအဝေးဝင်ကနေပြီးတော့စူးစမ်းမှာပြီးတော့နာပိုလီရဲ့တိုက်စစ်ပိုင်းမှာဆိုရင်လည်းတကယ်ကိုပွဲတိုင်းမှာဂိုးသွင်းထားခဲ့တယ်ဗျာတိုက်စစ်ပိုင်းလုံးဝအဆင်ပြေထားခဲ့တယ်ဒီဗီနီစီယာနဲ့ပွဲစဉ်ကိုဂိုးမရခဲ့တာပဲကျန်တဲ့ပွဲစဉ်တောက်လျှောက်မှာဆိုရင်ဒါဂိုးရထားခဲ့တယ်အဲ့တော့နှစ်သင်းလုံးကဒါတကယ်ကိုစူးစမ်းရမယ်အသင်းနှစ်သင်းရဲ့ထိပ်တိုက်တွေ့ဆုံမှုဖြစ်တယ်ဘလော့နာအသင်းကလည်းလက်ရှိအဆင့်5ဆိုတော့ဒီဘလော့နာကလည်းချန်ပီယံလိဝင်ခွင့်တနေရတာခိုင်မာရရှိဖို့ရေးအတွက်ဒီနေ့ပွဲစဉ်ကလည်းသူလည်းစူးစမ်းမှာပဲနှစ်သင်းလုံးကတိုက်စစ်ပိုင်းအာတန်နေတဲ့အသင်းနှစ်သင်းဖြစ်တာကြောင့်ကျွန်တော်ကတော့ဒီပွဲစဉ်ကိုနှလုံးထက်ကြော်သွားမဲ့ပွဲစဉ်လို့ပဲယူဆပါတယ်နှလုံးတရေပေးထားတဲ့အနေအထားမျိုးမှာဂိုးပေါ်ကိုပဲရွေးချယ်ပေးခြင်းပါတယ်တရေနဲ့အနိုင်ပဲလို့ပဲယူဆပါတယ်ဗျဘလော့နာရဲ့တိုက်စစ်ပိုင်းကလည်းပွဲတိုင်း2ဂိုးအထက်ကိုဂိုးသွင်းထားခဲ့တာနာပိုလီကလည်းပဲပွဲတိုင်းဂိုးလေးတွေရတာဖြစ်တဲ့အတွက်ဒါတရေကြမယ်ဆိုရင်တော့1-1တရေကြမယ်ဆိုရင်တော့ဂိုးကတော့မဖြစ်မနေသွင်းပါပဲ1-1တရေကြမယ်ဆိုရင်တော့တရေပြန်ခွာလို့ရတယ်ပို့ပြီးတော့ဒါနည်းနည်းစွန်စားကြည့်ခြင်းနဲ့ဒီပွဲစဉ်ကိုတော့ဒါဂိုးပေါင်းအပေါ်ပါနောက်ထပ်တစ်ပွဲကတော့မြန်မာစံတော်ချိန်1:30မိနစ်မှာကစားကြမယ်ဒါစပိန်လာလီဂါကပွဲစဉ်တစ်ပွဲဖြစ်တဲ့လီဂါနက်စ်နဲ့ဒါအိုဆာဆူနာရဲ့ပွဲစဉ်လေးကိုပြောပြပေးသွားမှာပါဒီပွဲစဉ်မှာလည်းပဲဒါဘယ်ကမှကြေးကြောပေးထားခဲ့တာမရှိဘူးပြီးတော့ဂိုးပေါင်းဈေးမှာဆိုရင်တော့နှလုံး90ရှုံးအထိဖွင့်ထားခဲ့ပါတယ်အဲ့တော့လက်ရှိနှစ်သင်းလုံးမှာဆိုရင်တော့လီဂါနက်ကတော့တန်းစင်းစုံထဲမှာရောက်ရှိထားခဲ့တယ်အိုဆာဆူနာကတော့တန်းစင်းစုံကနေပြီးတော့ဒါလွတ်လာတာတော့မကြသေးဘူးအဆင့်14မှာဒါရောက်ထားခဲ့တယ်ဒါ34မှတ်အထိရထားခဲ့တော့သူ့အောက်ကဒီတန်းစင်းစုံထဲကဒီလီဂါနက်က28မှတ်ဆိုတော့9မှတ်လောက်အထိကိုသူက
ကျွတ်ထားခဲ့တယ်ဗျာဒီတန်းစင်းစုံနဲ့ဟိုနည်းနည်းလေးကွာထားခဲ့တယ်အမှတ်တွေအနေထားအဲ့တော့ဒီနေ့မှာလည်းတန်းစင်းစုံကနေပြီးတော့ကိုဒီလွတ်မြောက်ဖို့ရာအတွက်အိမ်ဝင်းစူးစမ်းရမယ်လီဂါနက်ကလည်းဖွင့်ပြီးတော့တိုက်စစ်ကစားမှာပဲကိုဆာဆူနာကတော့အဝေးကွင်းဆိုလို့ဆိုရင်ဒါပွဲစဉ်တောက်လျှောက်ကိုပြန်ကြည့်ရမယ်ဆိုအဝေးကွင်းဂိုးသွင်းအားတော်တော်လေးနည်းပါတယ်ခန်းစစ်ကြောင်းကိုဒါပိတ်ဆို့ကစားပြီးတော့ကိုတိုက်စစ်ပိုင်းကအဝေးကွင်းဂိုးသွင်းတာမရှိသလောက်ရှားပါတယ်အဲ့တော့ဒီနေ့ပွဲစဉ်မှာကတော့ကျွန်တော်ကတော့လီဂါနက်ကိုပဲအကြိုက်တွေ့ပါတယ်အိမ်ဝင်းကနေပြီးတော့ကိုဒါတန်းစင်းစုံယုံအားနဲ့ကိုဒါယုံကန်ပြီးတော့ကစားလာမယ်ဒီလီဂါနက်ရဲ့ body ကိုအကြိုက်တွေ့ပါတယ်ပြီးတော့ဒါလီဂါနက်ကလည်းအိမ်ကွင်းပွဲစဉ်တိုင်းမှာဒါသွင်းဂိုးလေးတွေရရှိထားခဲ့တယ်80ကိုလိုအသင်းမျိုးကိုတော့မှပဲနိုင်ထားခဲ့တယ်ဗျလီဂါနက်ကအိမ်ကွင်းကနေပြီးအဲ့တော့ဒီနေ့ပွဲမှာလည်းတန်းစင်းစုံယုံအားတစ်ချက်ကြည့်ပြီးတော့အိမ်ကွင်းဒါဂိုးအမြဲတမ်းရနေတဲ့လီဂါနက်ကိုပဲယုံစားကြပါတယ်ဗျနောက်ဆုံးရွေးချယ်မှုကတော့ဒါလီဂါနက်ရဲ့ body ပါโอเคအဲ့တော့ဒါဒီနေ့မှာလည်းကျွန်တော်သုံးပွဲပဲရှိတဲ့အနေထားကိုကျွန်တော်စိတ်ကြိုက်ပွဲစဉ်လေးတွေကိုဒါသုံးပွဲလုံးရွေးချယ်ပြောပြပေးထားတာပါအကြိုက်ချင်းထပ်တူကြတယ်ဆိုရင်တော့လိုက်လံကစားပြီးတော့အကြိုက်ချင်းထပ်တူမကြဘူးဆိုရင်တော့ဘက်ကန်ပြီးတော့ကစားနိုင်ပါတယ်ဗျပြီးတော့ဒါကျွန်တော်စီမှာလေးပဲအားပေးတဲ့အနေနဲ့ online ဘက်တင်အနေနဲ့ဘောလုံးပွဲတွေကိုအကောက်ဖွင့်ကစားခြင်းနေဆိုရင်တော့လာပြီးတော့ဒါအကောက်ဖွင့်လို့ရပါတယ်ငွေကြေးပိုင်းဆိုင်ရာမှာလုံးဝ 100% ယုံကြည်စိတ်ချစွာနဲ့လာပြီးတော့ဒါအကောက်ဖွင့်စော်ကစားနိုင်ပါတယ်ပြီးတော့ဒါအကောက်ဖွင့်ပြီးတော့မကစားခြင်းဘူးကြေးတွေနားမလဲဘူးဆိုရင်လည်းပဲကျွန်တော်အပြင်ကြေးအနေနဲ့လက်ခံပေးပါတယ်အပြင်ကြေးကိုတော့ဒါမစော့တတ်တဲ့ညီကိုတွေအကောင့်ထဲမှာမစော့တတ်တဲ့ညီကိုတွေအတွက်ကျွန်တော်အငှားသဘောအနေနဲ့ website အတွင်းမှာဒါ unit တွေထည့်ပြီးတော့ပြန်ကစားပြီးတော့ slot နဲ့တကွပြန်ပေးတာပါအဲ့တော့အပြင်ကြေးကစားခြင်းတာပဲဖြစ်ဖြစ်အကောက်ဖွင့်ပြီးတော့ကစားခြင်းတာပဲဖြစ်ဖြစ်ကျွန်တော်ရဲ့အခုဗီဒီယိုအောက်မှာချပေးထားတဲ့ Viber Telegram နံပါတ်တွေကိုဆက်သွယ်လာခဲ့ပေးပါပြီးတော့ကျွန်တော်တို့ K9 win နဲ့အတူလက်တွဲပြီးတော့လည်း agent အဖြစ်လုပ်ကင်လို့ရပါတယ် agent အဖြစ်လုပ်ကင်မယ်ဆိုရင်တော့လာစာ commission 30%အပြင်လာစဉ်အပိုစုတွေပေးသွားမှာပါတကယ်စိတ်ပါဝင်စားတယ်ဆိုရင်တော့ကျွန်တော်အခုဗီဒီယိုအောက်မှာချပေးထားတဲ့ Viber Telegram နံပါတ်ကလေးတွေကိုဆက်သွယ်လာခဲ့ပေးပါအသေးစိတ်တစ်ခုချင်းပြောပြပေးသွားမှာပါပြီးတော့ဒါအခုလိုမျိုးရွေးချယ်မှုဗီဒီယိုတွေကိုအမြဲတမ်းတင်ပေးနေတဲ့ကျွန်တော်ရဲ့ YouTube channel ကိုလည်းဒါ like and subscribe မနှိပ်ရသေးရင် subscribe နှိပ်ပြီးတော့အားပေးထားခဲ့ကြပါဦးအဆုံးထိကြည့်ရှုပေးကြတဲ့ညီကိုတယောက်ချင်းစီတိုင်းကိုလည်းကျေးဇူးအများကြီးတင်ပါတယ်နောက်နေ့မှာလည်းပဲအကောင်းဆုံးရွေးချယ်မှုတွေနဲ့အတူပြန်လာပါမယ်ဟုတ်ကဲ့ကျွန်တော်ကတော့ကြော်ကြီးပါ